ကျောင်းသားသမဂ္ဂအဆောက်အအုံပြန်လည်တည်ဆောက်နိုင်မှုအတွက်ကျောင်းသားဟောင်းတွေကျောင်းသားမျိုးဆက်သစ်တွေကရန်ကုန်တက္ကသိုလ်မှာရှိတဲ့တက္ကသိုလ်များသိပ္ပံသုတေသနဌာနအဆောက်အအုံမှာဒီလင်းနေ့လေတနအီကတကားပိတ်ဆွေးနွေးခဲ့ကြပါတယ်။ပြည်ထောင်စုအစိုးရကနေပြီးတော့ကျောင်းသားသမဂ္ဂအဆောက်အအုံပြန်လည်တည်ဆောက်နိုင်ရေးအတွက်ကျပ်5ဘီလီယံချမှတ်ပေးထားပါတယ်။ဇူလိုင်လ3ရက်နေ့တုန်းကလည်းရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရုံးမှာဝင်းရုပ်အဖြစ်မသိအပဝင်ကျောင်းသားသမဂ္ဂခေါင်းဆောင်ဟောင်းတွေနဲ့လူတော်ကိုယ်စားလှယ်တွေကျောင်းသားသမဂ္ဂအဆောက်အအုံတည်ဆောက်နိုင်ရေးအတွက်ညှိနှိုင်းအစည်းအဝေးတစ်ခုကိုလည်းကျင်းပခဲ့ပါတယ်။ဒါပေမဲ့တိကျတဲ့အဖြစ်မထွက်ခဲ့ပါဘူး။ကျောင်းသားမျိုးဆက်တို့ကကျောင်းသားသမဂ္ဂအဆောက်အအုံကိုတည်ဆောက်ရေးတဲ့သမဂ္ဂတွေဖွဲ့စည်းခွင့်ကိုအရင်ဦးစားပေးသင့်တယ်လို့ဆိုကြပါတယ်။ဒီနေ့ဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့လည်းသတင်းထုတ်ပြန်ထားတာမျိုးမရှိပါဘူး။1962ခုနှစ်ဇူလိုင်လ10ရက်မနက်ပိုင်းဗိုလ်ချုပ်ကြီးနေဝင်တာဝန်ယူရစဉ်အချိန်မှာရန်ကုန်တက္ကသိုလ်ဝင်းတွင်းမှာရှိတဲ့ကျောင်းသားသမဂ္ဂအဆောက်အအုံကိုမိုင်းခွဲရှယ်စီးခံခဲ့ရပါတယ်။